มีอาชิมจังกะซาแค่ได้ไทม์เอฟอีใกล้เยปวยเส้นตะเวเพ่อีซูเยกะเซซะตินฮาบีบีเฟรนด์ยูไนเต็ดตินนี่ชิมจังกะซาตัวแค่บาเลยอสุบาปวยเส้นมาอีซูกะกะเซซะตินเยปวยถั่วกะซานะมาเพ่ปาวินลาแค่บาเลยปวยกะซาฉิ่น 3 มินิมาโรเวตองปันนี่อีซูเยเปโปมูอะตะเซนกาเซซะอะตินอูซองโกซัตตินยาชิตัวแค่บาเลย ပွဲကစားချင်း45မိနစ်မှာတော့အတင်းဖော့ရဲ့ပေပိုမှုကနေအီဆိုကိုရရှိခဲ့ပေမဲ့အတင်းဖော့ကဂိုရမာနေထိခိုက်မိတာကြောင့်ပြည်တံပေါ်တာတတ်မှတ်ပြီးခဲ့ပါတယ်ပွဲကစားချင်း48မိနစ်မှာဘဲတောင်ပန်းနေထူဖောက်ဝင်ရောက်လာပြီးအီဆိုအပိုင်ခွင့်ရရရှိခဲ့ပေမဲ့ဂိုရမာကကွယ်သွားခဲ့ပါတယ် ပွဲကစားချင်း56မိနစ်မှာအီဆိုညာတောင်ပန်းနေထူဖောက်ဝင်ရောက်လာမှုကိုတိုင်ဖက်ကစားသမားဟန်တားရမှာပြည်တံကျူးလွန်ခဲ့တာကြောင့်ကာဆက်ဆာတင်ပင်နတီကန်ခွင့်ရရှိခဲ့ပါတယ်အီဆိုကသူ့ကြောက်ရတဲ့ပင်နတီကိုသူကိုယ်တိုင်ပဲအကောင်းဆုံးဆုံးသက်ကာဆက်ဆာတင်နောက်ထပ်ဦးဆောင်ကိုထပ်မံရရှိခဲ့ပါတယ် ပွဲကစားချင်း66မိနစ်မှာလဲအီဆိုရဲ့ဂေါင်တိုက်ပေးဖို့မှုကိုအတင်းဖော့ကဘိုင်းစကက်ကိဖြစ်ကိုရရှိရန်ကြိုးစားခဲ့ပေမဲ့ပြန်ဖက်နောက်ခံလူနဲ့ချစ်သွားခဲ့ပါတယ်ပွဲကစားချင်း67မိနစ်မှာအီဆိုရဲ့အပိုင်ကန်ခွင့်ရရှိခဲ့ပေမဲ့ဂူရမာကကွယ်သွားခဲ့ပါတယ်ပွဲကစားချင်း68မိနစ်မှာအီဆိုကနေမာရဲ့ပလေးစတိုင်ဖြစ်တဲ့ခရော့စ်ကန်ချက်နဲ့ကိုရရှိရန်ကြိုးစားခဲ့ပေမဲ့အနည်းင
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဝေဒနာချင်း နာကျင်ချင်းပူမှာအီဆိုကိုထပ်မံရရှိခဲ့ပေမဲ့လူကျုံတွေခဲ့ပါတယ်။ပွဲပြီးမှာတော့အီဆိုရဲ့ကတ်ဆက်ဆက်အတင်းဟာတိုင်ဖက်တင်းကိုအနိုင်ရရှိပြီးတိုင်းအေကရဲ့နောက်တစ်ဆင့်ကိုတက်ရောက်သွားခဲ့ရပဲဖြစ်ပါတယ်။ကြည့်ရှုအားပေးရအတွက်အားလုံးကိုကျေးဇူးတင်ပါတယ်။